Shoyu ပါနှစ်စွန်းထည့်မလားဗျာနှစ်စွန်းထည့်ရပါမယ်အခုကအမဲရှာကိုกินမှာပါအမဲရှာกินမှုအတွက်ဆော့ကိုဖြော်နေရပါဟုတ်ကဲ့ Shoyu နှစ်စွန်းထည့်ပြီးတော့ဒါကမီရင်မို့ဟောစာကီဂျပန်ရက်ပါဂျပန်ရက်လည်းနှစ်စွန်းထည့်ရပါမယ်သမင်းစားစွန်းတွေပါဟုတ်ကဲ့အခုဆိုရင်ဟင်းချက်ချိုရည်မီရင်ပါမီရင်ထည့်ပါမယ်စွန်းနဲ့တစ်ဝက်လောက်ထည့်ရပါမယ်ဒီဆော့ပုံရိုက်ပါတယ်ဟုတ်ကဲ့စီယိုထည့်ပါတယ်မဲရှာကိုกินဖို့ပါဟိုစီလေးကိုဖင်ကက်လေးပဲထည့်ပါတယ်ဦးရဲဒီခဏဆောင်ပါမယ်ဟုတ်ကဲ့အခုဆိုရင်နည်းနည်းလေးပူလာပြီဆိုရင်ကျွန်တော်တို့မဲရှာကိုရှာပြားလေးတွေကိုဥပေါ်တင်လိုက်ပါတယ်မဲရှာกินပါတယ်အဓိကဆော့ပါစီလေးနည်းနည်းပဲမတူအောင်ပါဥမကပါဟုတ်ကဲ့ OP နည်းနည်းလေးပြအောင်ထည့်ပါမယ်ထည့်ပြီးတော့ရင်ကျွန်တော်တို့တစ်ဖြတ်ကိုထားပါမယ်ဟုတ်ကဲ့အခုဆိုရင်မွန်ယူပါမယ်တန်းနေနော်ဟုတ်ကဲ့ဒီကရင်ပထမဆုံးချက်သွပ်ပြူကြီးရတာလေးထည့်ပါမယ်ဒီလိုပါမယ်မဲရှာกินပါဒီပိုင်းနဲ့မရဘလို့ပါလဲGyutandonပါဒီချက်တော့မိတ်ထည့်ပါမယ်ချက်တော့မိတ်ထည့်ပြီးတော့ဒုတိယချက်တော့မိတ်ပါဒီကရင်ငရုတ်ကောင်းနည်းနည်းထည့်ပါမယ်ငရုတ်ကောင်းထည့်ပြီးတော့ရင်ကျွန်တော်တို့စားလေးနည်းနည်းထည့်ပါမယ်ဒီထီတော့ဟိုငပြားကြီးမထည့်ရသေးပါဘူးချက်တော့ဒီနေ့ဟိုမှာပြလာတယ်တော့မှလာရတယ်ဟုတ်ချက်တော့မျိုးလေးချက်နည်းနည်းလေးချက်ပြီးဆိုရင်ကျွန်တော်တို့ခုနကဖြော်ထားတဲ့ဆော့ကိုထည့်ပါမယ်လွယ်ပါမယ်ဆိုရင်ကြက်ပါပြီကျွန်တော်ပကံနဲ့ထည့်ပါတော့မယ်ဆိုရင်အမဲရှာဟင်းကိုတစ်မိနစ်ထည့်ပြီးတော့စားပါတော့မယ်ပြီးတော့ပါပြီဒီဆိုရင်ဟုတ်ချက်သွန်မိတ်ပြန်ပြီးတော့ဖြူပါတယ်ခုနကချက်သွန်မိတ်ထည့်တယ်အခုပြန်ပြီးတော့အပေါ်နဲ့ထပ်ဖြူပါတယ်ဟုတ်ဂျပန်ချင်းထည့်ပါမယ်အနီကြီးပါဆိုရင်မဲရှာကင်တပွဲပြီးသွားပါပြီအိမ်မှာချက်စားကြည့်ကြပါစားကောင်းပါတယ်